ပါရှင်တဒင်းနေမီဒီယာကွန်ရဲ့နဝမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တဒင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေနဝမီဒီယာဂရုပရဲ့ပေါ့ကတ်ဆူလင်ချက်တူတရဲနာစင်နေတယ်လို့ကြောင်းလို့လှုပ်ရှားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေကျွန်မကနူးပါဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့ KNU အုပ်ချုပ်နေမြေမှာ6လတာကာလတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2632ယောက်တေဆုံးပြီး1685ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူစီမှာကုဆူလီရဲမှုဓမြတိုင်မှုလူတက်မှုတွေမကြာခဏဖြစ်ပွားနေတဲ့အကြားလုံခြုံမှုမရှိတော့ဘူးလို့ဒေတာခန့်တွေကပြောပါတယ်။လာရှုမြို့မှာဇေယျရွှေစိန်တဆိုင်မှာဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အကြားဆိုင်ဝန်ထမ်း12ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီတင်ပေဘူးချက်တွေချင်းမှာတော့စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ခိုင်ပစ်ချမ်းကိုထွေပြေးတင်းဆောင်လာတဲ့စစ်ပေးဆောင်5000ကျော်အကျွတ်နေထိုင်စားတောက်ရဲ့အပြင်အပက်ပက်ကအကူအညီတွေလိုအပ်နေတဲ့ဆိုတဲ့ဒီတင်ပေဘူးချက်ကိုကြားကြရမှာပါအခုတော့ဒီတင်တွေကိုချမနဲ့အတူကိုစောပွေးရတင်ဆက်ပေးကြမှာပါကရင်အမျိုးသားအစည်းအရုံး KNU နဲ့စစ်ကောင်စီတပ်တို့အကြား6လတာကာလအတွင်းတိုက်ပွဲပေါင်း2495ကြိမ်ဖြစ်ပွားခဲ့တယ်လို့ KNU ကပြောပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီဘက်ကတပ်ရင်းမှု9ယောက်၊တပ်တရင်းမှု9ယောက်၊ဗိုလ်ကြီး9ယောက်၊ဗိုလ်4ယောက်၊အရခံမှု9ယောက်အပါအဝင်2632ယောက်သေဆုံးခဲ့တဲ့အပြင်1685ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဇူလိုင်လ9ရက်နေ့ကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်စစ်ကောင်စီတပ်ကစစ်ဆင်ရေးအတွက်အသုံးပြုတဲ့ကား69စီးကိုလည်းဖျက်ဆီးနိုင်ခဲ့တယ်လို့ KNU ကဆိုပါတယ်။ KNU ဘက်ကတော့တိုင်းပြည်နယ်လူမျိုးအတွက်86ယောက်ကျဆုံးခဲ့ပြီး258ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ရဲ့သတင်းထုတ်ပြန်ချက်ထဲမှာတွေ့ရပါတယ်။လက်ရှိကရင်အမျိုးသားစီယုံ KNU အုပ်ချုပ်နယ်မြေထဲမှာတိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပြီးတိုက်ပွဲဖြစ်ပွားတဲ့ဒေသတွေမှာရှိတဲ့ပြည်သူတွေကိုစစ်ကောင်စီတပ်ကလူခွင့်ရင်ချိုးဖောက်မှုအမျိုးမျိုးကိုလှုပ်ဆောင်နေတယ်လို့KNU ကဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးစေမြို့မှာခုဆူလူရဲမှုတမရတိုင်မှုလူတက်မှုတွေမကြာခဏဖြစ်ပေါ်နေတဲ့အကြားလုံခြုံမှုမရှိတော့ဘူးလို့မိုးစေဒေတာခန့်တွေကပြောပါတယ်မိုးစေမြို့ဟာတရုတ်မြန်မာနဲ့စိုက်ကင်းမြို့ဖြစ်ပြီးလောင်ကစားဝိုင်းတွေပေါ်များကြာမူရင်းစေဝါးတွေလည်းအလွယ်တကူဝေယူလုပ်ရတဲ့အကြားအခုလူသူစီရင်မှုတွေပေါ်များလာတာဖြစ်တယ်လို့မိုးစေမြို့ခါမြို့သားတယောက်ကပြောပါတယ်ပြီးခဲ့တဲ့ဇွန်လ7ရက်နေ့ကလေမူစီမြို့ထွေပန်းချအကျော်မှာရှိတဲ့တောင်ကုန်းပေါ်ကနေအိမ်တဲအိမ်မှာအသက်30ဝန်းကျင်အမျိုးသမီးတယောက်ရင်းနှီးခံရပြီးတည်ဆုံခဲ့ပါတယ်။အဲ့ဒီအမျိုးသမီးရဲ့ဘေးမှာတံပိုက်တွေရှိနေတဲ့အတွက်တံပိုက်နဲ့အရေးခံရပြီးတည်ဆုံသွားတာဖြစ်နိုင်တယ်လို့အလောင်းကိုသွားတည်တဲ့မူစီမြို့ပရဟိတအတင်းတင်းကတာဝန်ရှိသူတယောက်ကပြောပါတယ်။တည်ဆုံသောအမျိုးသမီးဟာဦးခေါင်းမှာပွင့်ထွက်ဒဏ်ရာနဲ့တည်ဆုံနေပြီးဘဒူတွေကတတ်သွားတာလေးဆိုတာကိုတော့အတိအကျမသိရသေးဘူးလို့မူစေမျိုးကပရဟိတအတင်းတောင်းရှိသူကဆိုပါတယ်။တေဆုံးတော်အမျိုးသမီးဟာရိုက်တက်ခံရပေမဲ့သူပိုင်ဆိုင်တဲ့လဝတ်ယတနာတွေနဲ့တံဖို့ရှိပစ္စည်းတွေကတော့ဘာတစ်ခုမှပျောက်ဆုံးတာမျိုးရှိဘူးလို့သိရပါတယ်။အခုလူသူစရိုက်မှုတွေပေါများလာတဲ့အတွက်ငွေရေးချေးရအဆင်ပြေတဲ့မူစေမျိုးခန့်တချို့ကတော့မူစေမျိုးမှမနေတော့ဘဲတခြားမျိုးတွေကိုပြောင်းရွှေ့နေထိုင်ကြတယ်လို့မူစေဒေတာခန့်တွေကပြောပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့မှဇေကြီးမှာရှိတဲ့ဇွဲထက်ရွှေဆိုင်မှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွက်ဝန်ထမ်း7ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့စနေနေ့မနေ့9:45မိနစ်ခန့်မှာဆိုင်ဝန်ထမ်းတွေကဆိုင်ဖွင့်ဖို့တကားဖွင့်တဲ့အချိန်မှာပေါက်ကွဲခဲ့တယ်လို့ဆိုပါတယ်။ဘုံပေါက်ကွဲတဲ့အတွက်အမျိုးသား6ယောက်နဲ့အမျိုးသမီး6ယောက်တို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲက2ယောက်ကတော့ဒဏ်ရာပြင်းထန်စွာရရှိခဲ့ပါတယ်။ဒါအပြင်စိုက်ကဲနှစီးလည်းထိခိုက်ပျက်စီးခဲ့ပါတယ်။တန်ရရှိသူတွေကိုတော့လာရှိုမျိုးကပြည်သူစေုံကိုလာရှိုမျိုးပရဟိတအသင်းတွေကပို့ဆောင်ပေးခဲ့တယ်လို့ပြောပါတယ်။ပြီးခဲ့တဲ့ဇွန်လကလည်းလာရှိုမျိုးကဖူလီလိုက်ဟိုတယ်မှာဘုံပေါက်ကွဲမှုတစ်ချိန်၊ဂိုရင်ဟေးဟိုတယ်မှာဘုံပေါက်ကွဲမှုတစ်ချိန်နဲ့အာတော့က73စီဆိုင်မှာဘုံပေါက်ကွဲမှုတစ်ချိန်ဖြစ်ပွားခဲ့ပါတယ်။တဝေခရန်ရေဖြူမြို့နယ်ကံပေါက်ကျေးရွာမှာစစ်ကောင်စီရဲ့မောရဝတီရဲ့ဇက်ကနေရက်အတွင်းအမျိုးသမီးတချို့အပါအဝင်အယက်သား၈ယောက်ကိုလာရောက်ဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဖန်စီခံရတဲ့တူတွေဟာမက်ကင်ရက်ွက်ကံပေါက်စီအတွင်းက
ကုံဆုံဆိုင်ပိုင်ရှင်ဒေါ်ဒီတုတ်အသက်60နှစ်အပါအဝင်ဒေါ်မီချူကိုကျော်ဦးကိုကျော်ကျော်တို့မိသားစုဝင်၄ယောက်အပြင်အလုတ်သမားတွေဖြစ်ကြတဲ့ကိုမင်းတူအောင်နဲ့ကိုအောင်ပိုင်ဆိုးတို့ဖြစ်ပါတယ်။သူတို့6ယောက်ကိုကားငါးစီးနဲ့ရောက်ရှိလာတဲ့စစ်ကောင်စီတပ်ဖွဲ့တွေဟာဇွန်လ15ရက်နေ့ညနေ9နာရီလောက်မှာဝင်ရောက်ဖမ်းဆီးကြွားတာဖြစ်တယ်လို့ဒေသခံတွေကအတည်ပြုပြောဆိုလိုက်ပါတယ်။ကုံဆုံဆိုင်ကိုဝင်ရောက်ဖမ်းဆီးနေချိန်မှာကံပေါက်ဈေးနဲ့အထက်တန်းကြောင်လမ်းကိုလေပိတ်ထားခဲ့တယ်လို့သိရပါတယ်။ကံပေါက်ရွာတစ်တော်ယုံလမ်းဆုံမှာဇွန်လ15ရက်နေ့မနေ့8နာရီအချိန်လောက်ကမိုင်းတွေတွေ့ရှိခဲ့ပြီးတဲ့နောက်ညနေပိုင်းမှာလာရောက်ဖမ်းဆီးကြွားတာဖြစ်ပါတယ်။ဇွန်လ16ရက်နေ့မနေ့17နာရီခွဲအချိန်လောက်ကလည်းကံပေါက်ကြောက်တဲ့အနီးရှိလက်စစ်ပစ္စည်းဆိုင်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကကားနစီးနဲ့ရောက်ရှိလာပြီးဆိုင်ပိုင်ရှင်မအေးအေးတူအသက်35နှစ်နဲ့ဆိုင်အကူမတစဉ်လွင်အသက်33နှစ်တို့ကိုတနင်္လာလောက်ကြာဆစ်ဆစ်ပြီးတဲ့နောက်ဖန်စီကော်ဆောင်သွားတယ်လို့ဘူချိုရက်ကွေမှာနေထိုင်သူတယောက်ကပြောပါတယ်။ကုန်းစုံဆိုင်နဲ့လက်စစ်ပစ္စည်းဆိုင်ကနေဖန်စီခံရတဲ့သူတွေအားလုံးဟာရက်ကွေအတွင်းဈေးရောက်နေတဲ့ဈေးတွေတူတာဖြစ်ကြတယ်လို့ဒေတာခံတွေကဆိုပါတယ်။အခုလက်ရှိမှာတော့ဖန်စီခံထားရသူ၈ယောက်လုံးကိုမောရဝတီရဲ့တပ်ဌာနချုပ်မှဆစ်ဆစ်နေပြီးဇွန်လ16ရက်နေ့ညနေပိုင်းအချိန်ကြည့်ပြန်လွတ်လာတာမျိုးမရှိသေးတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။အခုဆက်ပြီးတင်ပြပို့ချက်ကိုကြားကြရမှာပါ။စစ်ကောင်စစ်ကြရဲ့လေးချောင်းတိုက်ခိုက်မှုကြောင့်ထိုင်းဘက်ချမ်းကိုထွက်ပြေးတင်းရှောင်လာတဲ့စစ်ပေးရှောင်5000ကျော်အတွက်နေထိုင်စားတောက်ရဲ့အပြင်အဘဘကအကူညီတွေလိုအပ်နေတယ်လို့စစ်ပေးရှောင်တွေကပြောပါတယ်ဒီတင်းအပြည့်အစုံကိုတော့ကိုစိုးပြရပြောပြပေးမှာပါစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိုင်းကရနီနယ်စပ်မှာရှိတဲ့စစ်ပေးရှောင်စခန်းထဲမှာနေထိုင်တဲ့စစ်ပေးရှောင်တွေဟာထိုင်းဘက်ခြမ်းကိုတင်းရှောင်လာကြပြီးလက်ရှိမှာနေထိုင်စားတောက်ရေးအပြင်အဘဘကအကူညီတွေအရေးပေါ်လိုအပ်နေတယ်လို့စစ်ပေးရှောင်တစ်ယောက်ကပြောပါတယ်ကိုကြတော့စားတောက်ဖို့ကြတော့လက်ရှိစခန်းတီးရသူတို့ချက်ပြုတ်ပြီးတော့လာပို့စားပေးတယ်ပေါ့နော်အခုကျွန်တော်တို့နေနေရအသေးအေးရီဆောက်လဲအကလုံးမပြီးသေးဘူးဆောက်ပြီးခဲလဲဒီခါလေးရှိခဲလဲချက်ဖို့အိုးခွဲပကံတွေရေတွေလိုမယ်ဒါအဲ့ဒါအတိကတော့ရေပေါ့ရေလိုမယ်ပြီးတော့ဆောက်လဲလုံမယ်ပြီးတော့ချက်ပြုတ်ဖို့အိုးခွဲပကံတွေလည်းလိုမယ်ပြီးတော့အကြီးဘောင်းတွေလိုမယ်ပြီးတော့အင်တာတွေလည်းအကလုံးတော့လိုသေးတယ်ဆရာလော့စီတော့လုံးနေသေးပေါ့လက်ရှိမှာစစ်ပေးရှောင်တွေဟာထိုင်းအာဏာပိုင်တွေရဲ့ခွင့်ပြုချက်နဲ့ထိုင်းနယ်စပ်တနေရာမှာတဲထိုးပြီးယာယီနေနေကြတယ်လို့ထိုင်းဘက်ကထွက်ပြေးတင်းရှောင်လာတဲ့စစ်ပေးရှောင်တွေကပြောပါတယ်အဲစစ်ရှောင်တွေကအကုန်လုံးထွက်လာတဲ့ဒီစခန်းတပြည့်ပဲမှာပေါ့ဒီထိုင်းနယ်ထဲရောထိုင်းနယ်ထဲပဲစခန်းတပြည့်ပဲမှာပေါ့နေစာပေါ့နေစာပဲစစ်ပေးရှောင်တွေအတွက်မိုးကာအင်တာခွဲ့ချင်းထောင်အိုးခွဲ့ပကံရေတန့်စားတဲ့အခြေခံအသုံးဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ဆိုပါရယ်တဲထိုးပြီးနေနေကြပြီမဲ့လဲအိပ်ဖို့အခင်းမရှိတဲ့အတွက်မိုးရွာလို့ရှိရင်အိပ်လို့ရမှာမဟုတ်ဘူးလို့အဲ့ဒီစစ်ပီးရှောင်းကဆက်ပြောပါရယ်အိပ်ဖို့စင်ပြူးဆရာပဲဖြစ်စင်မြည်ပြီးမအဲ့ရမှာမိုးရွာရတော့မတရားရမှာပေါ့ချက်ချင်းရရုတ်တရက်တော့အခင်းတွေတလုံးတခေါက်မယ်ဆိုလဲစင်မပြေသေးလို့လေဝါလဲဝေးစားခေါက်ရတော့ဆရာလော့ဆက်သူတော့မိုးရွာဖို့ပဲမိုးရွာခဲ့လဲမတရားပေါ့ညအိပ်မယ်ဆိုတော့မိုးကြီးတော့အဲ့လိုရမှာမဟုတ်ဘူးမုံကြီးလည်းအဲ့လိုစီပြမဟုတ်ဘူးသူမြကြီးပေါ်မှာဖြစ်နေတော့ဒါအပြင်စစ်ပေးရှောင်းတွေအနေနဲ့သူတို့အရင်နေခဲ့တဲ့စစ်ပေးရှောင်းစခန်းကိုစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုတွေထပ်လုပ်လာမှာကိုစိုးရိမ်နေတဲ့အတွက်သူတို့အရင်နေထိုင်ခဲ့တဲ့ထိုင်းဂရီနီနယ်စပ်ကစစ်ပေးရှောင်းစခန်းကိုမပြန်ချင်ကြတော့ဘူးလို့ပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မနေ့တနင်္လာလောက်မှာစစ်ကောင်စီတပ်ကထိုင်းဂရီနီနယ်စပ်ကစစ်ပေးရှောင်းစခန်းတစ်ခုထဲကိုလီယင်နဲ့ဘုံကျဲတက်ခိုက်ခဲ့တဲ့အတွက်စစ်ဘေးရှောင်တယောက်တည်ဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်စေခံဘာသာရေးအဆောက်အုံနဲ့လူနေအိမ်တွေပါထိမှန်ပျက်စီးခဲ့ပါတယ်ဒီနေ့တင်းစီစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရဲ့ရှင်တိုင်းရင်းသားဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝိုင်းကြော်ကြားတွေကတက်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါ့ကတ်ဆူလင်းချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။